ခုတင်ဆက်သောအတန်ထွက်ပုံမြင်ရုပ်ပြများ audio book များသည် quality publication house စုပြည့်စုံလုံးစားပေဒီတက်ရငုံ publication တို့၏မူပိုင်သာဖြစ်ပါသည်မင်္ဂလာပါမောင်ညီမလေးတို့၏မမရောပုံမြင်တင်ဆက်သူမစုပြည့်စုံလုံးမဲ့ဖြစ်ပါ၏မမဒီနေ့ဖတ်ပြမယ်ပုံမြင်လေးကတော့စုပြည့်စုံလုံးစားပေကနေထုတ်ဝေထားရဲ့ဆင်နဲ့မြင့်မြင့်မြေပုံနာ6ရောင်တို့အမည်ရှိရဲ့ပုံမြင်လေးပဲဖြစ်ပါ၏ဟိုးရှိရှိတုန်းကတိုင်းမြင့်ကြီးတပြီမှာမျက်မမြင်ပုံနာ6ရောက်ရှိတဲ့ကွယ်အဲ့ဒီမျက်မမြင်ပုံနာ6ရောက်ဟာညီတိအရာမဆိုမိမိတို့ရဲ့လက်ဖြစ်စမ်းသပ်ပြီးမှန်ကန်စွာပြောဆိုနိုင်ကြောင်းကြွားဝါပြောဆိုနေရပေါ့ကွယ်အဲ့ဒီတိုင်းမြင့်ရဲ့ရှင်ပြင်းကြီးကထိုမျက်မမြင်ပုံနာ6ရောက်ကိုစမ်းသပ်လိုတဲ့အတွက်နန်းတော်သူဆင့်ခေါ်လေးရပေါ့မင်းကြီးရဲ့စင်တော်ကိုထုံမျက်မြင့်ပြေပုံနာ6ရောက်ကိုစမ်းသပ်ခိုင်းပြီးအဖြစ်ပေးခိုင်းတဲ့မင်းကြီးကပုံနာများအားစင်ဆိုသည့်မှာမိသည့်အရာဖြစ်ကြောင်းနှင့်မှန်ကန်ပါကစုရော်လက်တော်များချီးမြှင့်မည်ဖြစ်ကြောင်းပြောတာပေါ့ကွယ်ပုံနာတွေကလည်းမင်းကြီးစုရော်လက်တော်တွေကိုမျှော်မှန်းပြီးစမ်းသပ်ပြီးပါကအဖြစ်ပေးမှန်ဖြစ်ကြောင်းပြန်လည်လျှောက်တင်တာပေါ့အမှားဆုံးမျက်မမြင်ပုံနာကိုစင်ရနှမောင်းစမ်းသပ်စီပြီးမေးတဲ့အခါစင်ဆိုသည့်မှာရှင်မျိုးမျိုးတတော်ဖြစ်ကြောင်းဆိုတဲ့ဒုတိယမျက်မမြင်ပုံနာကိုစင်ရနှရွက်ကိုစမ်းသပ်စီပြီးမေးတဲ့အခါစင်ဆိုတာအရွက်ကြီးသာရှိသည့်တတော်ဖြစ်ကြောင်းပြောပြန်တဲ့တတိယမျက်မမြင်ပုံနာကိုစင်ရကိုယ်လုံးကိုစမ်းသပ်စီပြီးမင်းရဲ့အခါစင်ဆိုသည်မှာစီပိုင်းကဲ့သို့အလုံးကြီးသာရှိသည့်တတော်ဖြစ်ကြောင်းဆိုပြန်တဲ့စတုဒ္ဒမျက်မမြင်ပုံနာကိုစီရဲ့ခြေထောက်ကိုစမ်းသပ်စီပြီးမင်းရဲ့အခါစင်ဆိုသည်မှာတိုင်လုံးကြီးကဲ့သို့တတော်ဖြစ်ကြောင်းပြောပြန်တာပေါ့ကျဆမမျက်မမြင်ပုံနာကိုစီရဲ့အမီးကိုစမ်းသပ်စီပြီးမင်းရဲ့အခါစင်ဆိုသည်မှာဓမျက်စည်းကဲ့သို့တတော်ဖြစ်ကြောင်းပြောပြန်တဲ့နောက်ဆုံးစတ္တမမြောင်မျက်မမြင်ပုံသားကိုစင်ရဲ့လက်သေးကိုခြေသေးခုံကိုစမ်းသပ်စီပြီးမေးတဲ့အခါစင်ဆိုသည်မှာအခွန်မာတတဝအမျိုးသားဖြစ်ကြောင်းချီးကျကြတာပေါ့ကွယ်မင်းကြီးလည်းမျက်မမြင်ပုံသားတို့အားစင်ဆိုသည်မှာတင်းတို့စမ်းသပ်တကယ်တော့အရာများမဟုတ်ကြောင်းနဲ့ကိုမသိတော့အရာများကိုတီးချမစူးစမ်းမဲ့မမှန်မကန်မပြောတင်ကြောင်းဆုံးမပြီးပြန်လို့လိုက်နေတဲ့ကွယ်ဒီပုံမြင်လေးကိုဖတ်ပြီးမောင်ညီမလေးတို့တတွေ့နဲ့မိမိတို့မသိမနာလဲတာကိုတစုံတစသိပြီးတက်ရောက်ကမလုပ်ပဲတက်သည့်နားလဲအောင်ကြိုးစားရမယ်ဆိုတာနားလဲသဘောပေါက်ကြစီလိုပါရဲ့ခွဲ။ကဲပုံမြင်လေးကိုနားထောင်မိပြီဆိုတော့မမနဲ့အတူဒီမိကွန်းလေးတွေကိုဖြည့်ကြည့်ကြအောင်နော်။နံပါတ်1မိကွန်းတိုင်းမြင့်ကြီးတပြည်တွင်မိသည့်လူများရှိသနည်းနံပါတ်2ထိုသူများသည်သူတို့ကိုသူတို့မိတို့ကြွားဝါပြောဆိုသည်နံပါတ်3ပထမဒုတိယနှင့်တတိယသူတို့ကစင်ဆိုသည်မှာမိတို့ဖြေကြသည်နံပါတ်4စတုဒ္ဒပြစ္ဆမနှင့်စတ္ထမသူတို့ကစင်ဆိုသည်မှာမိတို့ဖြေကြသည်နံပါတ်5ဤပုံမြင်လေးကိုဖတ်ပြီးမိတိသင်ခန်းစာရရှိပါသည်မမရဲ့ပုံမြင်လေးကိုဆက်လက်ပြီးနားဆင်ကြနေဆိုရင်တော့မမရဲ့ YouTube Channel ကို Subscribe လုပ်ဖို့မမေ့နဲ့နော်